ထိုင်းနိုင်ငံအလဲပိုင်းအယုဒ္ဓယခရိုင်မှာဘန်ဆိုင်မြို့နယ်ရှိတင်မောချင်းတွေဩဂုတ်လ9ရက်နေ့ကပေါက်ကွဲမှုဖြစ်စဉ်ကြောင့်မြန်မာအလုသမား2ဦးသေဆုံးက9ဦးဒဏ်ရာရရှိခဲ့ကြောင်းသိပါရယ်ထိုင်းနိုင်ငံအလဲပိုင်းအယုဒ္ဓယခရိုင်ဘန်ဆိုင်မြို့စနက်ချိုင်ကျေးရွာအုပ်စု6ရှိတင်မောချင်းမှာအလုသမားများအလုလုံနေစဉ်ဩဂုတ်လ9ရက်မွန်းလွဲ 7:50 မိနစ်ခန့်ကပေါက်ကွဲမှုဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းထိုင်းနိုင်ငံဘက်မှလာတဲ့သတင်းများအရသိပါရယ်ယခုဖြစ်စဉ်ဟာထိုင်းနိုင်ငံအတွင်း2024ခုနှစ်ဤဒုတိယမြောက်လုပ်ငန်းခွင်ပေါက်ကွဲမှုဖြစ်ပြီးအသက်သေဆုံးမှုအတွက်အသက်ဖိုးကြေးရရှိနိုင်ရန်လိုအပ်တဲ့ဆောင်ရွက်စွာတဲ့များကိုကြံရစ်သူမိသားစုနဲ့နှီးဆက်ရာမြန်မာအတိုင်းဝိုင်းများကလိုအပ်သလိုပေါင်းဆက်ဆောင်ရွက်ပေးဖို့အတွက်အနုညွတ်မေတ္တာရက်ခံပါကြောင်းမြန်မာပြည်သားများရေးပူးရွက်လှုံ့ဆော်မှုကော်မတီ JCB ဥက္ကဋ္ဌဦးမိုးကျော်ကပြောပါရယ်ယခုပောက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာမှာလူငယ်တဲ့၈နှစ်ခန့်ကလည်းပောက်ကွဲမှုတစ်ခုဖြစ်ပွားပြီးလူ၄ဦးသေဆုံးမှုကြောင့်အဆိုပါတင်မော့ချင်းတွေမြန်မာလူသားများသာလောက်ကင်ကြကြောင်းနဲ့ဒဏ်ရာရသူများကိုအယုဒ္ဓယာစေယုံသို့ပို့ဆောင်လိုက်ကြကြောင်းသိရပါရယ်